set ထဲမှာရှိပြီးသားပုံအဟောင်းတွေကိုဖွင့်ကျင်နေဆိုရင်တော့ file ထဲမှာရှိနေတဲ့ open နဲ့ဖွင့်ရမှာဖြစ်ပါတယ်။အရင်ဦးဆုံးပုံထည့်ထားတဲ့ folder ကိုတွားပြီးတော့ဖွင့်ရမှာဖြစ်ပါတယ်။ဒီမှာကတော့ Mark desktop ပေါ်မှာအခွေထဲကကူးထားတဲ့ပုံတွေကနေပြီးတော့ဖွင့်ပြမှာဖြစ်ပါတယ်။ဒီအခွေထဲမှာဆိုလို့ရှိရင် project file ပါပါတယ် project file လေးကိုဖွင့်လိုက်ပါပြီးတော့တဲ့အခါမှာ chapter 02ကိုဖွင့်ပါမယ်။ chapter 02 folder ကိုဖွင့်ပြီးတဲ့အခါမှာတော့အမတို့ကဒီပုံတွေအားလုံးကိုဖွင့်ကျင်တာလားဒါမှမဟုတ်ချင်းတစ်ခုချင်းစီကိုဆက်လက်လုပ်ပြီးတော့ဖွင့်ကျင်တာလားပုံတွေကိုအစင်လိုက်ဖွင့်ကျင်တာလားဆိုတာကိုပြောပြပေးမှာဖြစ်ပါတယ်အရင်ဦးဆုံးမြင်နေရတဲ့ပုံသဏ္ဍာန်လေးကိုတော့ဒီမှာတစ်ချက်နှိပ်ပြီးတော့ပြောင်းလဲလို့ရပါတယ်သူ့ကို small icon ဆိုလို့ရှိရင်တော့ icon အသေးလေးနဲ့မြင်ရမှာဖြစ်ပြီးတော့ list ဆိုလို့ရှိရင်တော့သူ့ကိုအစင်လိုက်မြင်ရမှာဖြစ်ပါတယ်ဒီမှာတော့မတို့ကပုံကိုမြင်ပြီးတော့ဖွင့်ကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ large icon ကိုနှိပ်ပြီးတော့ဖွင့်မှာဖြစ်ပါတယ်ဒီမှာပုံအားလုံးကိုဖွင့်ကျင်နေဆိုရင်တော့ပုံတစ်ခုပေါ်မှာကလစ်တစ်ချက်နှိပ်လိုက်ပါပြီးတော့တဲ့အခါမှာ keyboard ကနေပြီးတော့ control A ကိုနှိပ်ပေးပါ open ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ folder ထဲမှာရှိနေတဲ့ပုံအားလုံးကိုဖွင့်ပြီးသွားပါပြီပိတ်ချင်တယ်ဆိုရင်တော့ဒီမှာတစ်ခုချင်းစီပိတ်မယ်ဆိုရင်ဒီမွေးနားမှာရှိနေတဲ့ crop တွေကိုလာပြီးတော့ပိတ်လို့ရပါတယ်ပုံအားလုံးကိုပိတ်ချင်တယ်ဆိုရင်တော့ file ထဲမှာရှိနေတဲ့ close all နဲ့လာပြီးတော့ပိတ်လိုက်မယ်ဆိုရင်ပုံအားလုံးပိတ်သွားမှာဖြစ်ပါတယ်မူရင်းအမြင်အတိုင်းပဲပြန်ထားခြင်းနဲ့ဆိုရင်ဒီကောင်လေးကိုတစ်ချက်နှိပ်ပါမယ် essential ကိုပြန်ယူပါမယ်ဒါက CC version သမားတွေအတွက်ပါတခြား version သမားတွေအတွက်ကတော့မလိုပါဘူး file ထဲမှာရှိနေတဲ့ open နဲ့ file အဟောင်းဖွင့်မယ်ပြီးတဲ့အခါမှာမိမိဖွင့်လိုတဲ့ folder ကိုအရင်ဦးဆုံးဖွင့်ပါပုံအားလုံးကိုမဟုတ်ဘဲနဲ့အစင်လိုက်ရှိတဲ့ပုံတချို့ကိုပဲရွေးချယ်လိုချင်တယ်ဆိုလို့ရှိရင်တော့အရင်ဦးဆုံးမိမိသုံးမဲ့ပုံပေါ်မှာအစဦးဆုံးပုံပေါ်မှာကလစ်တစ်ချက်နှိပ်ပါပြီးရင်တော့ keyboard မှာရှိနေတဲ့ shift ကိုဖိထားပြီးတော့အစင်လိုက်လိုချင်တဲ့ပုံရဲ့နောက်ဆုံးပုံလေးကိုကလစ်တစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့အစင်လိုက်ပုံလေးကိုမတို့ရွေးချယ်ပြီးသွားပါပြီဖွင့်မယ်ဆိုရင်တော့ open ကိုနှိပ်ပါပိတ်ချင်တယ်ဆိုရင်ဒီနောက်မှာရှိနေတဲ့ close နဲ့လည်းပိတ်လို့ရပါတယ် file ထဲမှာရှိနေတဲ့ close နဲ့လည်းပိတ်လို့ရပါတယ်file ထဲမှာရှိနေတဲ့ open သူ့ကိုတော့မတို့ကအစင်လိုက်မဟုတ်တဲ့ပုံတချို့ကိုရေးချယ်ပြီးတော့ဖွင့်လို့ရဲဆိုလို့ရှိရင် keyboard မှာရှိနေတဲ့ control ကိုအရင်ဦးဆုံးနှိပ်ထားပါပြီးရင်တော့မိမိဖွင့်လို့တဲ့ file ပေါ်တွေမှာကလစ်တစ်ချက်ချင်းစီနှိပ်ပြီးတော့ရွေးချယ်လို့ရပါတယ်အခုအမတို့ရွေးချယ်ပြီးသွားပြီလို့ဖွင့်မယ်ဆိုလို့ရှိရင်တော့ file ထဲမှာရှိနေတဲ့ open ကိုနှိပ်ရမှာဖြစ်ပါတယ်ဒါကတော့တစ်ခုချင်းစီအစင်လိုက်မဟုတ်တဲ့ပုံတွေကိုရွေးချယ်ပြီးတော့ဖွင့်တာဖြစ်ပါတယ်ပိတ်ချင်တယ်ဆိုရင်ဒီနားလေးဒီမှာအနောက်မှာ X crop လေးတွေကိုပိတ်လို့ရတယ်လို့ file ထဲမှာရှိနေတဲ့ close တာလေးနဲ့လည်းပိတ်လို့ရပါတယ်။